Logic. Logic ဆိုတာတော့ကျွန်တော်တို့ဒီ programming ရေးတဲ့အခါမျိုးဒီမှာလည်းသုံးတယ်ဗျာနော်တခုခုဟို test testing လုပ်နေတဲ့အခါမျိုးဒီမှာလည်းကျွန်တော်တို့သုံးတယ် logic တနည်းအားဖြင့် conditional logic ပေါ့နော်အဲ့လိုမျိုးတွေရှိနေပြီးပါရင်အဲ့ဒီ conditional logic မှာကျွန်တော်ဘာမျိုးတွေပါမလဲဆိုတော့အရင်တစ်ခါပြောဦးရဲ boolean ပေါ့နော် boolean ဆိုတာ true ဒါမှမဟုတ် false နော်အဲ့လိုမျိုး boolean တွေပါမယ်ဟုတ်တယ်ဗျာ numeric boolean ဆိုရင် true false လား yes no လား one or zero လားအဲ့လိုနော် one ဆိုပါ zero ဆိုပါလို့ရှိရပေါ့။ဟုတ်ပြီနောက်တစ်ခုကျတော့ conditional statement conditional statement ကျတော့ကျွန်တော် if ရှိတယ်ဒီ formula နဲ့ရှိတယ်ကျွန်တော် code block နဲ့ရေးရရှိပါဘူးနော် code block နဲ့ရေးဟာကိုကျွန်တော်တို့ကအရှိပါတော့တစ်ခေါက်ပြောက်ပြီးတော့နော် code block တွေသုံးပြီးတော့ရေးတဲ့ပုံစံမျိုးကိုမဖြစ်ဘူးလေ okay တွေ့တော့ syntax လေးပြတာရေးပါနော်okay အဲ့တော့တော့ဒီမှာဆိုရင်ကျွန်တော်ဒီ boolean ရဲ့ if ရဲ့ formula ရဲ့ဒီ code block ရဲ့ပေါ့နော် code block ရဲ့သုံးတဲ့ပုံစံကိုကျွန်တော်ပြထားပြီပေါ့အဲ့ဒါလေးကိုကျွန်တော်တစ်ချက်စမ်းကြည့်လိုက်ပါမယ်နော် okay အဲ့တော့အဲ့ဒါကိုစမ်းဖို့အတွက်ကျွန်တော်ကအရင်ဆုံးလိုတဲ့ဟာလေးကျွန်တော်ကခေါ်ထည့်လိုက် if လို့မယ်ပေါ့နော် if ဆိုတဲ့ဟာလေးရှိနေကျွန်တော် if ကိုခေါ်ထည့်လိုက်မယ်ဒီဘက်ကျွန်တော် boolean ပေါ့နော် boo လို့ရတယ် boolean ထွက်လာပြီမယ် true false ဆိုတဲ့ boolean ထွက်လာမယ် okay နောက်တစ်ခုကကျွန်တော် code ပေါ့အဲ formula ပေါ့နော် formula ကိုခေါ်ထည့်လိုက်မယ် formula ခေါ်ထည့်လိုက်မယ်formula ဆိုတော့ကျွန်တော်တို့ဒါလေးကိုခေါ်ထည့်လိုက်မယ်ပြီးပါရင်နောက်တစ်ခုပါထည့်အောင်လဲဆိုတော့ကျွန်တော်တော့code block ပေါ့နော် code block ရှိနေကျွန်တော်တို့ subroutine watch ဆိုတာရှိနေ okay okay ကျွန်တော်ပထမဆုံးက if ကိုသုံးမယ်ဒုတိယက formula သုံးမယ်တတိယတစ်ခုဒီကျွန်တော်တို့ code block ကိုသုံးမယ်ပေါ့နော်ဒီအတိုင်းပဲဟောဖြစ်လို့ရမယ် okay code block ခေါ်မယ်ဆိုရင်ကျွန်တော်ကဂျိုက်လဲရတယ်ဒါမှမဟုတ် left click တစ်ခါနှိပ်လဲပေါ့နော် left click တစ်ခါနှိပ်လဲ code block ကျလာတယ် okay ကျွန်တော် code block ကိုလုပ်မယ် UI ကိုရှင်းအောင်ကုထပ်လုပ်မယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီ code block မှာဘာရေးနေဆိုတော့အကယ်၍သာ boolean မှာတော့ကျွန်တော်ဟိုဟာ condition တစ်ခုတည်း true ဖြစ်ခဲ့မှာဆိုရင်ကျွန်တော်က output နေနဲ့ this is the result if true okay နောက်တစ်ခုအောင်ပြန်ပါလိကျွန်တော် string ပါနော် string အနေနဲ့ကျွန်တော်ရေးရဲ test အနေနဲ့ရေးရဆိုရင်ကျွန်တော်ဒီ column ပါနော်ကျွန်တော်အကောင်ကိုဘယ်လိုခေါ်လဲဆိုတော့ parenthesis ပေါ့နော် parenthesis ဆိုလို့တော့ခေါ်တယ်ဒီကောင်ကကျွန်တော်ကုတ်ကုတ်ရေးတဲ့လူတိုင်းတည်ရပေါ့နော်အဲ့လိုမျိုးဝင်ရပေါ့ drop ဒီ string ကိုပေါ့နော်ကျွန်တော်ဒီထဲမှာထည့်ရတာလीသူ့ကို string မှာတည်အောင်ကျွန်တော်အဲ့ဒီဘာလဲမှာ parenthesis ထဲမှာခေါ်ပြီးတော့ထည့်ပြီးတော့ရေးရတယ်ပေါ့နော်အဲ့ဒီကကျွန်တော်ထည့်ပြီးတော့ထည့်ပြီးတော့ကြည့်ရတယ် okay အဲ့တော့အခုကျွန်တော်တို့အဲ့ရေးနေတယ် this is the result if true ပြီးတော့ဆိုရင်ကျွန်တော်ပြန်ပြီးပိတ်မယ်ပေါ့နော်ပိတ်ပြီးသွားပြီဆိုရင်ကျွန်တော်ကဒီ dynamo မှာကျွန်တော်ကဒီ code ကိုရေးရရင်ကျွန်တော်ကဒီ save ပေါ်လာပြီပေါ့နော်အဲ့ဒီခံထားပြရတယ် okay ပြီးသွားဆိုရင်ကျွန်တော်ကဒီ now code block တခုမှာပါရေးမလဲဆိုတော့ဒီ pine value ပေါ့နော် pine value ကျွန်တော် .dot ကျွန်တော် pine value ဆိုတော့ပြီးလို့ရိုက်လိုက်တော့ဒါပြတ်ပြီးလာတယ်အဲဒီမှာကျွန်တော် pine value နော် pine value ပြီးဝင်ထုံးလိုက်အာ cv ပေါ်လာမှာဒါလေးကိုလိုက်တယ် okay
တော့တိုင်းရလာပြီရလာပြီဆိုရင်အရင်ဆုံး test လုပ်မယ်နော် test လုပ်မယ်ဆိုတဲ့ဟာဒီဘာလဲဆိုတော့ boolean က test နဲ့တုံးတာနော်အကဲ true ဒါဖြစ်ခဲ့မယ်ဆိုရင်ဒါလေးကိုပေးမယ် for ဒါဖြစ်ခဲ့မယ်ဆိုရင်ပိုင်းလေးပေးမယ် reset ကို watch လုပ်မယ်နော်အခု boolean true ဖြစ်ထားတဲ့အတွက်သူက true မှာ true ဒါဖြစ်ခဲ့မယ်ဆိုရင် this is the reset if true ဆိုတဲ့ဟာလေးကိုတော့ဒီ watch မှာပေးတယ်အကဲကျွန်တော် boolean က for ပေးလိုက်မယ်ဆိုရင်သူကပိုင်းရဲ့ value for ဖြစ်တဲ့ပိုင်းရဲ့ value ဒီဘက်မှာလာပြီးတော့ပြီးပေါ့နော်ပြီး okay အလားတူပဲကျွန်တော်ဒီ formula တစ်ခုရေးမှာပေါ့နော်ဒါ formula ဘာမှမရှိဘူးအဲ့တော့အကယ်၍ if အော်ကျွန်တော်ဒီမှာ a စီရယ် y ရယ်ကျွန်တော် set ရယ်ဆိုပြီး value တော့မို့ပြီးလိုက်တယ်နော်ပြီးလိုက်တော့ formula နေနဲ့ရေးတာတကယ်တော့ဒီ if ဆိုတဲ့ဒီ note ကိုရေးတာနဲ့အတူတူပါပဲเนาะဒါ formula နေနဲ့ဒါရေးမယ်ဆိုရင်ကျွန်တော်အပေါ်ဆုံးတစ်ခုဒီ test နေရာမှာဖြစ်တဲ့အတွက် boolean ကဒီ if ကို join မယ်အကယ်၍မှန်ခဲ့သည်ဆိုတဲ့ true နေရာမှာကျွန်တော် while join မယ်ပေါ့မှားခဲ့ရင်เนาะကျွန်တော် reset ပေါ့အဲ့ဒါကိုကျွန်တော် watch เนาะအဲ့လိုအနေနဲ့လည်းသုံးလို့ရတယ်အများကြီးသုံးရတယ်ဆိုတော့ပြပြတယ်เนาะ if note ကိုတန်းခေါ်ရတယ်ပေါ့ formula ရေးလို့ရတယ်နောက်ဆုံးတစ်ခုကပါလဲဆိုတော့ကျွန်တော် ace ဒီမှန်လားမှန်လားဆိုကြည့်ပါဦးနော်ကျွန်တော် y u i ဆိုရင်ကျွန်တော်ဘာရှိလဲဆိုတော့စီးပေါ်နဲ့ကျွန်တော် set okay ace က boolean ပါနော်ဟော x က boolean ဖြစ်တဲ့အတွက်ဒီ x value ကို question mark နဲ့ကျွန်တော်တုံးတယ် y ကတော့ true မှန်ခဲ့ရင်ဖြစ်မှန်ခဲ့ရင်ကျွန်တော်တုံးမယ် value ဖြစ်ပြီးတော့ set ကတော့ကျွန်တော် mark ရင်ထွက်လာမယ် value ပေါ့နော်သူရဲ့ code ပြောင်းမှာကျွန်တော် time ရေးတယ်ဒါက if ပေါ်တယ်ပေါ့နော်ကျွန်တော် boolean နဲ့ query ချိန်တဲ့ခါမှာကျွန်တော် time နဲ့ရေးရတာပေါ့နော်အဲ့တော့အမှန်အမှားပေါ့ကျွန်တော်ပုံမှန် formula ရေးရင်လည်းကျွန်တော် comma နဲ့ပဲခံတုံးတယ်ဒါပေမဲ့ if formula ကိုကျွန်တော် code ပြောင်းမှာရေးခြင်းရင်ကျွန်တော် time ပုံမှန်နဲ့ရေးရတာပေါ့အဲ့တော့ boolean ကိုကျွန်တော် x ပါမယ်ကုန်လုံးပိုင်းသွားမယ်ကျွန်တော်ဒီဟာကိုဆက်သွားမယ်လုံးရတိုင်းကျွန်တော် watch အဲ့ဒါလို့ထွက်လာတယ်အော် okay ကျွန်တော် boolean က true ပဲလည်းဆိုရင်ကျွန်တော်အကုန်လုံးဒီ this is the result if true ဆိုတဲ့ဟာမျိုးလေးကိုကျွန်တော်တော့ပေးတယ်ပေါ့နော်အဲ့တော့ okay အဲ့ဒါဒီကျွန်တော်ကဒီ if statement ကျွန်တော်ဒီ formula ကုန်လုံးတုံးပြီးတော့ကျွန်တော်က testing လုပ်တဲ့ဟာမျိုးလေးမှာတုံးလို့ရတယ်ဆိုတဲ့ဟာမျိုးလေးဟောဖြစ်တယ်ပေါ့နော်โอเคအဲ့တော့နောက်တစ်ခုကဘာလဲဆိုတော့ list ကိုကျွန်တော်တို့ filter အနေနဲ့ကောက်တော့ဗောနော် filtering the list ဆိုပြီးတော့ပြောတယ်အဲ့တော့ဒီမှာဆိုရင်တော့ဘာလို့ပြော range တစ်ခုလိုက်တယ် number ထည့်လိုက်တယ်ထည့်ပြီးတော့ဆိုရင်ကျွန်တော်တို့အဲ့ number ကိုဘာလို့မလဲဆိုတော့2% ဗောနော် 2% တော့ဘာလို့လိုက်တယ် okay အဲ့ဒါကိုကျွန်တော်ဟောဖြစ်ပြီးမယ်sorry ဒီ percent ပေါ့နော် percent ဆိုရင်ဟာဒီကျွန်တော်တို့ဟာဒီ programming မှာပေါ့နော် programming မှာရေးတဲ့ခါကျပြန်ပြီးသူ့ရဲ့ value ကဘာလဲဆိုတော့ကျွန်တော်က game plan တစ်ခုကိုစားပြန်စားလိုက်တစ်ခုနဲ့စားလိုက်လို့ထွက်လာတဲ့အကျွင်းပေါ့နော်အကျွင်းဘယ်လောက်ကျန်လဲဆိုတဲ့ဟာကိုသူကပြောပြပြီးလေဟာဖြစ်တယ်ပေါ့နော်ဒီကောင်ကတကယ်တော့ percent နဲ့ sign တကယ်တော့သူ့ရဲ့ value ကြီးကဲလည်းပို့ကနေတော့ငါစားလို့ရရထွက်လာတဲ့အကျွင်းဘယ်လောက်လဲအကျွင်းကိုသိနေတဲ့အခါမျိုးဆိုရင်ကျွန်တော်ကဒီ percent value ကိုကျွန်တော်တောင်းမယ်နော်အဲ့တော့နောက်တစ်ခုကဒီ0ဒီ equation တစ်ခုပေါ့နော် equation တစ်ခုဆိုတဲ့ဟာလေတကယ်တော့ဟို2ခဲ့ချင်း2ခဲ့ပေါ့နော် 2 လားဆိုတဲ့အဓိပ္ပာယ်မျိုးကိုကျွန်တော်ကဒီဟာ programming မှာတောင်းနေတာဖြစ်တယ်ပေါ့နော် equal to equal to ပေါ့ sign နှစ်ခုနဲ့ပေါ့နော် okay အဲ့တော့ကျွန်တော်အဲ့ဒါလေးကိုတစ်ချက်ဟောပြလိုက်မယ်အဲ့တော့ကျွန်တော်လိုမဲ့ဟာ RNG range PY ကျွန်တော်ပါလိုမဲ့ဆိုတော့ number ပေါ့နော် number ဟိုဟာလေးကိုကျွန်တော်ထည့်လိုက်မယ် Ctrl C Ctrl V နဲ့ကျွန်တော်ထည့်လိုက်မယ်ကျွန်တော်တော့ဒီတိုင်းလိုထားလိုက်မယ်ပေါ့အဲ့တော့ဒီ
step up. Let's see. Oh, sorry. Down here, okay. Now, see, you know, I range to go list of CO2, damn. Okay, now, range name, sequence name, 3 times. Range got 0, number, and got 10 and step got 1 as 0 assign, damn up, so list got it. Sequence, general, let me solve on hold. Then we watch it. The range, the sequence, the sequence, difference, what blue calling through the handle, general to yellow. Okay, I'll go general to my other range for my tomah. Range mama, general pass the tomah, so the 2A, a dream, a dream of general teacher, so the team of parents or general pass and sign, pass and sign the JP, general chillari, or a pass and sign general dot heavy, heavy wise, so general raw, parley, so a good team of parley. This one, no? This the cool, see you are dandy. See you are a dandy to a lot. A canal that general run, a name of the lesser, never the cool neighbor. Never the cool name, Sam is so in. Love you, no? Okay, general, and then look down like me. Then look down like you. The sequence star, general, the sequence school, the value, two name silence, so you reset at all. Let's go. Wow, don't know. Then a silent don't know. Nene, the Dicula Samus in general Adrian, Dinner, no? Nico Nene Saro, zero, no? Do Nene Saro, general wine jam, no? Er, that Adrian, you got the Ambia. Okay, Erro, Nadakua, General, that conditional statement, my last will have you, Charatoma, but that Tauji, to be all in the Babylon as well, equal is to Y. Ace net. X and Y are 2 lines, so they have no general tone. They have no deep machine. They have X to Y. So, general to lie, can then the number of 0 to be there. Probably the old general list time, I think 0 and 1 and 0. The sheet and list 10 is general the stitching and see value 2 lines. So, I'll set it. Okay, I'll send it. Send it to the general. Much the cool, and he told him, and you know, that you join our animal. Join our level, so two last or two in a true, but two in a four. No, 0, 0, 1, but two, four came in. Pero, ma akiari, general matura, four came in. The chachi lenny, 1, 3, 5, 7, 90, general four, and in a twalari, do the highly true, and in a twalari, no, at all. Okay, general, a balloon is a lot. A toilet, man on it, do run it, madura. Quite hope, no? A list of banner and domes, no? Feta. Feta, banner, feta, domano. Boom back, and domino. Boom back, so that any other banner is already true for Biola. Or do last, or have two and two and two and two. Toilet failure, balance or general true for the toilet. True for slightly, then you have to come and say. Boolean, no? Boolean. What up your idea? List of Boolean representing a max, no? Max, so you got your idea. You told I then want to run, tap it. List. List got your up in this day, so no? No, this is how you feel, I think. List the cool one, no? See you, Annie.
0 ကနေကျွန်တော်တို့ပါပြီးတာခါလဲဆိုတော့ဒီတစ်စက်ကြီးပြီးတာဟာပေါ့နော်အဲ့ list တစ်ခုထွက်လာနေမယ်အဲ့တော့ in out နော်အခုရှိတယ်ပေါ့အဲ့တော့ကျွန်တော်တို့အဲ့ဒါကိုဘာနဲ့ join ပြီးလိုက်မယ်ဆိုတော့ဒီ watch for နောက်ခုနဲ့ကျွန်တော် join ပြီးလိုက်မယ်အဲ့တော့ in ဆိုတဲ့ဟာကတကယ်တော့ true ဆိုတဲ့ဟာမျိုးပေါ့in ဆိုတဲ့ဟာဒီတကယ်တော့ true ဆိုတဲ့ဟာမျိုးပဲ out ဆိုတဲ့ဟာမျိုးကကျွန်တော် false ဆိုတာပြောချင်တာကျွန်တော် list အခုထုတ်လိုက်တဲ့အခါမှာကျွန်တော် in ပေါ့နော်မှန်တာတွေပဲယူရေးချင်တယ်ဆိုတဲ့ဟာမျိုးကိုဆိုတာပေါ့နော်မှန်တာဆိုတာ true ဖြစ်တာကိုပြောတာမဟုတ်ဘူးကျွန်တော်တို့ state မှန်တာကိုပြောချင်တာနော် conditional state ဘယ်လိုတူတယ်ဆိုတဲ့ဟာမှန်တယ်ဆိုတဲ့ဟာကိုပြောချင်တာ false false ချင်းတူလို့မှန်တယ်ဆိုရက်လည်းထွက်လာရင်ကျွန်တော်ဒီမှာပဲထွက်လာပါမယ်နော် true false ပြောတာမဟုတ်ဘူးကို select တဲ့ဟာတူတယ်ဆိုတဲ့ဟာမျိုးဆိုရင်ကျွန်တော်တော့မှန်တယ်ဆိုပြီးထွက်လာတာဖြစ်တယ်အဲ့တော့ဒီမှာဒါက true ဖြစ်တဲ့ဟာလေးနော် form ဖြစ်တဲ့ဟာလေးအဲ့လိုမျိုးကျွန်တော်က list တွေကိုလည်းခွဲထုတ်လို့ရတယ်ဆိုပြီးတော့ပြောရတာပေါ့နော် okay ဒါဆိုရင်ကျွန်တော်ကဒါမျိုးလေးရှိမယ်ပေါ့နော်ဒါမျိုးရှိမယ်ဆိုတော့ဒီပြောင်းလေးကိုကျွန်တော်ဆမ်းမယ်ပေါ့အဲ့တော့ဒါတော့ပြောရဲ from logic to geometry okay အဲ့တော့ကျွန်တော်တို့က logic တွေသုံးမယ် logic တွေသုံးမယ်ဆိုတော့ကဏ္ဍမိုင်းဆိုင်ရပါတော့ true false ဖြစ်သွားပြီအဲ့ဒီ true false ကိုကျွန်တော် geometry ကဘယ်လို apply လုပ်မလဲပေါ့နော် okay အဲ့တော့စမယ် modeling operation သုံးမယ်ပေါ့နော်ဒီကောင်က equation ကျွန်တော်ကသုံးခဲ့ဟာပဲ0ကနေ100 step 100ကျွန်တော်တို့ဒီထွက်လာတဲ့အကျဉ်းက2ဖြစ်မယ်ဒီ2လားဆိုတော့0နဲ့100ရတယ်ပေါ့နော် okay အဲ့တော့အဲ့ဒါလေးကိုကျွန်တော် apply လုပ်ခြင်းနဲ့လုပ်ချင်တာဖြစ်တဲ့အတွက်ဒီကောင်အရင်ဆုံး save ထားလိုက်မယ် save ထားပြီးတော့ json နဲ့ကျွန်တော် phone နေနေပါတော့save ရမယ် save ပြီးတော့ကျွန်တော်တို့ခုနကတုံးနေတဲ့ဟာလေးကိုဒါလေးခုနပြောလိုက်မယ်โอเคเนาะဒီမှာကျတော့သူကဟို range ကိုမတုံးနေဒီ lesson က sequence ကိုတုံးလာတယ်ပေါ့နော်ဆို sequence ကိုတုံးလာတယ် step ဒီကျွန်တော်တို့ဒီမှာဖြစ်တဲ့ amount ကတည်ရကျွန်တော်တို့ပေါ်မယ်ဟာဒီ10ပါเนาะအဲ့ဒါတခုနဲ့တခု10ချမယ်ပေါ့အဲ့တော့ဟော0ကနေဟာဖြစ်ဆို sorry ဒီကောင်က sequence ဖြစ်တဲ့အတွက်သူ amount ဒီအခု100လို့ကျင်တာเนาะအခု100ဆိုတော့ကျွန်တော်ကနန်းဒီ100မှာစုံတာမဟုတ်ဒီမှာရှိရဲ့ amount တို့လည်းမဟုတ်အခု100လို့ကျင်တာဖြစ်တဲ့အတွက်100ဆိုပြီးတော့ပြောတာねโอเคအဲ့ဒီ100ကိုကျွန်တော်တို့ကနဲ့နဲ့စာပြက်လို့ရရင်အကျွင်နော်အဲ့တော့နဲ့နဲ့စာပြက်လို့ရအကျွင်းဆိုတော့အကုန်လုံးကနဲ့နဲ့စာလို့ပြက်တယ်ပေါ့နော်နဲ့နဲ့စာလို့ပြက်တယ်ဆိုတော့အကုန်လုံးက0ဆိုပြီးတော့အကျွင်းလေးပေးတယ်ပေးတဲ့အချိန်မှာကျွန်တော်2လားဆိုတာဗာနဲ့2လား0နဲ့2လား0နဲ့2ရယ်2ရယ်အကုန်လုံး true နေနဲ့ထွက်လာတယ်ပြောတော့ကြောချင်တဲ့အချိန်ကျွန်တော်အခု100လုံးမနော်အခု100တော့ true နေနဲ့ထွက်လာတယ် true နေနဲ့ထွက်လာတဲ့ဟာကိုကျွန်တော်ဒီ boolean mass မှာကျွန်တော်တစ်ချက်ကြည့်လိုက်မယ်ပေါ့နော် boolean mass ကိုကြည့်လိုက်ရင်ဒီမှာသူက list တခုနဲ့ဟောဖြစ်လာပြီလေပေါ့နော် list တခုနဲ့တောင်းလေးသူကပေးလာတယ်ပေါ့နော်အဲ့တော့အခုအနေနဲ့ကျွန်တော်ဒါတည်အောင်မဟုတ်ဘာလို့လဲဆိုတော့ကျွန်တော်ဒီ list ပေါ့နော်ဘာမှမဟုတ်ဖြစ်သေးလို့ပေါ့နော် okay အဲ့တော့အဲ့ဒီအခြေအနေမှာကျွန်တော်ဘာလုပ်လဲပေါ့နော်အဲ့ဒီအခြေမှာဒါကဟို if statement ကိုကျွန်တော်တုံးထားတဲ့အခြေအနေပဲရှိသေးတယ်ပေါ့နော် if statement ကိုကျွန်တော်တုံးထားတဲ့အခြေအနေပဲရှိသေးတယ်အဲ့
now ကျွန်တော် geometry create လုပ်မှာပေါ့နော် geometry create လုပ်မှာဆိုတော့ range ပြန် call မယ် range ပြန် call မယ်ကျွန်တော်တို့ number slider တောင်းမယ်ပေါ့နော် number slider တောင်းမယ်ပြီးပါရင်ကျွန်တော်ဒီနံပါတ်လေးကိုလိုရမယ်ခေါ်ထည့်ရမယ်ပြီးပါရင်ဒီချိုကုတ်ပလော်ဒီပါเนาะကျွန်တော်ခေါ်ထည့်ရလို့ရတယ်အဲ့တော့တော့အမျိုးစုံအောင်ပေါ့เนาะအမျိုးစုံအောင်သုံးပြခြင်းတဲ့အတွက်အလိုမျိုးစုံခေါ်ပြီးတော့ခေါ်ထည့်ရတာပေါ့โอเคအဲ့တော့အခုသူရဲ့ဒီ equation အရာဆိုရင်ကျွန်တော်တို့ပါအောင်ဖြစ်မယ်ဆိုတော့ range ပေါ့เนาะ range စမယ်ပေါ့စမှာဘယ်စမယ်ဆိုတော့0ကနေစမယ်ဆိုရေးလိုက်တယ်โอเคကုတ်ပလော်ကကျွန်တော်စုံမဲ့နေရာဒီ360လို့ရေးမယ်နော်ကုတ်ဘလော့ကရေးတိုင်းကျွန်တော်ပြောဦးရဲဆုံးရင်စီမီကော်လမ်းနဲ့ဆုံးရမယ်နော်အဲဆုံးရလိုက်တဲ့ value ကိုကျွန်တော်အမ်မှာထားပြီးလိုက်မယ်အမ်မှာထားပြီးတော့ကျွန်တော်ဒီ number slider ကို 1.62 ဒီ value ကတက်တူလို့ပြလို့ရပါနော် fix မဟုတ်ပါဘူး 0.74 ဆိုပြီးတော့ကျွန်တော်တကူပြလိုက်မယ်ပြပြီးသွားဆိုရင် okay okay ဒီ number ပါနော် number ကိုကျွန်တော်ဒီ step တွေသွားလိုက်တယ်သွားပြီးသွားဆိုရင်ဒီကောင်ကိုကျွန်တော်က5 step ပါနော်အဲ့တော့ထွက်လာတယ် list ကိုတစ်ချက်ကြည့်လိုက်မယ်အဲ့တော့0နဲ့360တခွန်းတခွန်း5กว่าတယ်ပါနော်အဲ့တော့ဆိုရင်5 10 15 20ပါနော်ဒီလို value ပေးတယ် okay အဲ့တော့ကျွန်တော်တို့ကထုံးစံတိုင်းပဲမလုပ်လို့ဆိုတော့ဒီမှာ sin ကိုကျွန်တော်တို့လိုချင်တာဖြစ်တဲ့အတွက် sin လို့ရေးကြည့်မယ်နော် sin လို့ရေးကြည့်မယ်နေလိုက်မဆို sin တော့ပေါ့လေကျွန်တော်အရှိက library ကိုခဏမိတာလည်းပေါ့နော်ကိုဆက်ရှုပ်ကျင်တဲ့ခါကျရင်အဲ့လိုလုပ်လို့ရတယ်ဆိုတော့ကျွန်တော်ပြောပြတာပါပေါ့နော် okay နောက်တစ်ခုကကျွန်တော်ပါလဲဆိုတော့ multiplication ဆိုတဲ့ဟာလေးပါမယ်ပြီးပါရင်ကျွန်တော်တို့ထုံးစံလိုက်ကြည့်ရနော် base dot sin ဆိုကျွန်တော်ပါလောက်ရမယ် radian ကိုကျွန်တော်က degree ပြောင်းရမယ် radian to degree ဆိုတဲ့ဟာလေးကိုကျွန်တော်ကယူမယ် u by ဆိုရင်ထွက်လာတဲ့ဒီထွက်လာတယ်ပေါ့နော်ထွက်လာတယ် sorry ဒီမှာကြာတော့ပါတော့မှလဲဆိုတော့ဒီမှာကြာတော့ပါတော့မှလဲဆိုတော့ degree to radian ဆိုတဲ့ဟာကိုသူက3ပြရတာပေါ့နော် degree to radian ဆိုတဲ့ဟာ3ပြရတာလေအဲ့တော့ဒီ value က range ဝင်လို့ဒီသူက degree ကိုဆိုပါမယ်ဦးလေ okay အဲ့တော့ကျွန်တော်ဘာလုပ်လဲဆိုတော့ဒီမြောက်ပါဘောเนาะမြောက်လဲဆိုတော့ value မြောက်ပါလဲဆိုတော့ထွက်လာတဲ့ sequence value ကိုကျွန်တော် number slider ဒါနဲ့တကူနဲ့အရင်ကမြောက်လိုက်မယ်မြောက်လာတဲ့ gain နဲ့တကူမှာကျွန်တော်ပေါ်လာတော့ပြီးတော့ထားလိုက်လဲဆိုတော့ဒီ sin value angle မှာတကူထားပြီးလိုက်တယ်အဲ့တော့ဒီမှာ sin value တွေထွက်လာပြီเนาะ sin value တွေထွက်လာပြီထွက်လာတဲ့ဟာကိုကျွန်တော်ကဘာထည့်လုပ်လဲဆိုတော့ထွက်လာတဲ့ value ကိုကျွန်တော်ပါထက်လုံးလဲဆိုတော့ထွက်လာတဲ့ sin value ကိုမှဟိုအောက်ဆုံးက value ကိုလည်းဒါကြီးထပ်မြောက်လိုက်မှာပေါ့နော်ထပ်မြောက်လိုက်ပြီမြောက်ပြီးတော့ကျွန်တော်တို့က geometry create လုပ်မှာအရင်ဆုံးဘာလုပ်မှာလဲဆိုတော့ point ကို create လုပ်ပါ point coordinate ပေါ့ point coordinate ကိုထည့်လိုက်တယ်ထည့်ပြီးဆိုရင်ကျွန်တော်တို့က x tan ကိုဒီထွက်လာတဲ့ range ပေါ့နော်ဒီ tan ကိုကျွန်တော် x မှာထားပြီးလိုက်မယ်ထားပြီးလိုက်မယ်ဆိုရင်ကျွန်တော်တို့ဒီလောက်က background မှာသူရဲ့ geometry ကဘယ်လိုမျိုး point လေးပေါ့ point လေးလေးအများကြီးဖြစ်နေလိမ့်မယ်ပေါ့အဲ့တော့အဲ့လိုအများကြီးဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကဒါက normal x direction မှာသူ range line တိုင်းထွက်မယ်တော့ကျွန်တော် sin curve ကို apply လုပ်လိုက်တဲ့ခါကျရင် y value မှာပြလိုက်တဲ့ခါကျရင်ဒါမျိုးလေးကြီးချိန်သွားလိမ့်မယ်ပေါ့နော် point က okay အဲ့တော့အဲ့ချိန်သွားပြီဆိုရင်ကျွန်တော်ထုံးစံလိုက်ဘာလုပ်မလဲဆိုတော့ဒီကောင်က point ထွက်လာပြီဆိုရင်ဒီကောင်ကို curve တကူနေနဲ့ပြောင်းလိုက်မယ်ပြောပြီးလဲ smooth ဖြစ်တဲ့ curve ပါ curve လဲဆိုတော့ကျွန်တော် poly curve ပေါ့နော် poly curve ပေါ်မှာကျွန်တော်ဘာလုပ်မလဲဆိုတော့ point နဲ့ line ဆက်မှာဖြစ်တဲ့အတွက်ကျွန်တော်ဘာယူမလဲဆိုတော့ by point ဆိုတဲ့ဟာလေးကိုကျွန်တော်ယူမယ်အဲ့ဒါလေးကိုအပေါ်တင်လိုက်မယ်တင်ပြီးတော့ကျွန်တော်ထွက်လာတဲ့ point ကိုရှင်းလိုက်မယ်နော် connect less to first ဆိုတာကျွန်တော်အဲ့ကောင်ကဒီကောင်ကဘာလဲဆိုတော့တကယ်တမ်းက
ကပူလီယံ value ပေးရ true for တွေ။ဒါလို့ true ဆိုရင်ကျွန်တော်ဒီရှေ့ဆုံး point နဲ့နောက်ဆုံး point တော့ပြန်ပြီးဆက်ပြီးပါမယ်နော်။အဲ့တော့ sample ပေါ့ sample အနေနဲ့ကျွန်တော်တကောက်လာပူလီယံနဲ့ဟုတ်ရှေ့ဆုံး point နောက်ဆုံး point ဆက်မယ်လို့ပြောကြည့်ဘယ်လိုဖြစ်သွားမလဲဆိုတော့ကျွန်တော်လှမ်းပြီးတော့ line နဲ့ကောက်ဆက်ပြီးပါမယ်နော်။ for ဆိုရင်ဆက်ပြီးပါနော်။အဲ့တော့ default အနေနဲ့တော့ for အနေနဲ့ပေးရတယ်။ Okay. အဲ့တော့ဒါကကျွန်တော်က geometry နဲ့ curve တစ်ခုရပြီပါနော်။ကပ်တကူရပြီဆိုရင်ကျွန်တော်ပါဆက်လုပ်လို့ရမယ်ဆိုတော့ကပ်တကူရပြီဆိုရင်အချိန်တိုင်းပဲပေါ့နော်အချိန်တိုင်းပဲဆိုတော့ပါလဲဆိုတော့ကျွန်တော်ဒီ cycle cycle လောက်လိုက်ရပါတယ်။နော်။ cycle လောက်လိုက်မယ်။အဲ့တော့ထွက်လာတဲ့ point ကြီးကျွန်တော်ဒီမှာဒီ point က center point ရဲ့ point ဆိုရပြီးလဲလို့ပြီးလဲဆိုရင် time လေးကြီးထွက်လာလိမ့်မယ်နော်။အဲ့တော့အဖြစ်ကျွန်တော်ဒီကောင်လေးကိုတုံးနေတယ်နော် cycle မှာ pin center point radius normal ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်တုံးနေတယ်။ဘာကြောင့်လဲဆိုတော့ဟို normal xy plane မှာဖြစ်တာမဟုတ်ဘဲနဲ့ကျွန်တော် radius ဆို default ထားပြီး normal ကိုကျွန်တော် x ကို normal ဆိုပြီးဟောဖြစ်လိုက်တယ်နော်။အဲ့တော့အဲ့ချင်းလေးကိုဘာဖြစ်မလဲဆို I'm sorry နော်အဲ့ချင်းလေးကိုဘာဖြစ်မလဲဆိုတော့အခုဒီရာဒီကျွန်တော်တို့ဒီ 3D ပေါ့နော် 3D ဟုတ်ကဲ့ view ကိုကြည့်လိုက်တဲ့အခါဆိုရင်ကျွန်တော်တအားမျိုးဖြစ်သွားမှာနော်တအားမျိုးဖြစ်သွားပါဘူးအဲ့တော့ဒီကောင်က xy ပဲပါဒနီကူလာမဟုတ်တော့ဘူးsorry z ကိုပါဒနီကူလာမဟုတ်တော့ဘဲနဲ့ကျွန်တော် x ကိုပါဒနီကူလာဖြစ်သွားတာပေါ့နော်အဲ့တော့အများကြီးလုပ်လို့ရပါတယ်ဒီကောင်ကကျွန်တော်တအားမျိုးထွက်လာပြီဆိုရင်ဒီကောင်ကိုကျွန်တော် all ဟုတ်ကဲ့နော်တလမျိုးဘာဖြစ်တဲ့ဟာကြီးကျွန်တော်တန်းလို့ကောက်ဆက်လိုက်တလမျိုးဘာဖြစ်သွားတယ်ဗောနော်ကျွန်တော်ဒီဘယ်လိုပြောမလဲလိုင်းကောင်းပုံစံဗောနော်လိုင်းကောင်းပုံစံမျိုးကြီးကျွန်တော်ကထွက်သွားတာဘူးစာမျိုးလုပ်လိုက်လို့ဆိုရင်အခုဆို point ကိုအခြေခံ line ကောင်းမှာเนาะအဲ့တော့ကျွန်တော်ပါလဲဆိုတော့ဒီကောင်းကိုဟိုကျွန်တော်တန်နေပါတယ်ပေါ့เนาะတန်နေပါတူးတဲ့ခါမျိုးပါလို့ဆိုရင်ကျွန်တော်က survey ရချင်းဒီ survey point နေရတယ်ပေါ့เนาะအဲ့တော့ survey point မှာ multi ကိုကျွန်တော်တန်နေ diameter ဘယ်လောက်လဲတက်တော့ဆိုရင်ဟို point A စဲနဲ့လှမ်းချိန်ပြီးရပါเนาะဒါမျိုးတွေတန်ပြီးတော့ line ကောင်း shape ကိုကျွန်တော်လှမ်းပြီးတော့ဖောက်ပြီးရတယ်အလားတူပဲကျွန်တော် drain တွေပေါ့เนาะ drain တွေကိုလည်းဒီ parameter drain တွေကိုလည်းကျွန်တော်ဒါမျိုးတွေတုံးနေရတယ်အဲ့လိုပဲကျွန်တော်ဒီ facet pattern ကြီးပေါ့နော် pattern ကြီးဒီ bearing ပတ်လေပေါ့ bearing ပတ်လေရဟာတွေကိုလည်းကျွန်တော်ဒါမျိုးတွေလာပြီးတော့တုံးလို့ရတယ်ပေါ့နော်အများကြီးတုံးလို့ရတယ်အော် idea ကတော့ကိုဘလိုသွားမယ်ဆိုတာပေါ့ emoji ရဲ့ fix တော့မရှိဘူး okay အဲ့ကျွန်တော်ဒါမျိုး